ဒီနေ့လှပသောညီကိုချစ်ချင်းဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်အားဖြင့်ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုမျှဝေမှာဖြစ်ပါတယ်။မိသားစုဝင်တစ်တွေအများကြီးဝင်လာကြပြီးတော့တကဘာလုံးမှာရှိတဲ့ဇယုံတွေကမိသားစုဝင်တွေနဲ့ပြည့်နေတဲ့အတွက်ကျွန်တော်တို့အတွက်တခြားအရာတွေထက်လှပတဲ့ညီကိုချစ်ချင်းမြတ်တာရှိရမယ့်အချိန်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ဒီနေ့ကကျွန်တော်တို့မှာထားရှိစေခြင်းတဲ့ချစ်ချင်းမြတ်တာနဲ့ပတ်သက်လို့တမန်ကျမ်းစာထဲမှာဘယ်လိုပြောထားပါသလဲ။ရှင်ပေတရုဩဝါဒစာပထမဆောင်ကိုကြည့်ပြီးတော့ဒီအရာနဲ့ပတ်သက်တဲ့ဖျားသခင်ရဲ့အလိုတော်ကိုလေ့လာကြရအောင်။အခန်းကြီး1အခန်းငယ်20တင်တို့သည်ဖောက်ပြန်ပျက်စီးတတ်သောမျိုးစေ့အားဖြင့်ဖြစ်ပွားသည်မဟုတ်မဖောက်ပြန်မပျက်စီးတတ်သောမျိုးစေ့တီးဟူသောအသက်ရှင်၍အစဉ်အမြဲတည်တော်မူသောဖျားသခင်၏နှုတ်ကပတ်တော်အားဖြင့်ဖြစ်ပွားသောကြောင့်ညီကိုများကိုချစ်အောင်မဆောင်အမှန်ချစ်ခြင်းအလို့ငါစိတ်ထဲမှတမန်တရားကိုနားထောင်လျက်ကိုယ်စိတ်နှလုံးကိုစင်ကြယ်စေပြီးသည်နှင့်အညီစင်ကြယ်သောစိတ်နှင့်အချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြလော့တမန်ကျမ်းစာကအချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြဖို့နဲ့တယောက်ကိုတယောက်ထည့်သွင်းစဉ်းစားဖို့တုံ့တင်ထားပါတယ်နိုင်ငံပေါင်း195နိုင်ငံကလူတွေဟာဇီးယုံကိုလာနေကြပါတယ်သူတို့ရဲ့ဘာသာစကားတွေယဉ်ကျေးမှုတွေနဲ့ပတ်ဝန်းကျင်တွေအားလုံးကွဲပြားကြပါတယ်ဒီလိုကွဲပြားနေပေမဲ့ဖျားသခင်ဟာကျွန်တော်တို့ကိုတလုံးတဝတည်းဖြစ်လာအောင်နှိုးဆော်ပေးတော်မူပါတယ်နှစ်တိုင်းကောင်းကင်အမေဟာကျွန်တော်တို့ကိုလှပတဲ့စိတ်လုံးညီညွတ်ခြင်းအားဖြင့်ဧဝံဂေလိအမှုကိုပြည့်စုံစေပါလို့ပြောရင်းနဲ့ညီကိုချစ်ချင်းမြတ်တာကိုအဆက်မပြတ်တုံသင်ပေးတော်မူပါတယ်လှပတဲ့စိတ်လုံးချင်းလက်လျောညီတွေဖြစ်ခြင်းနဲ့ညီကိုမောင်နှမအချင်းချင်းထက်သွင်းစဉ်းစားခြင်းမရှိဘဲနဲ့ကျွန်တော်တို့ဟာဧဝံဂေလိကိုဘယ်တော့အခါမှပြည့်စုံအောင်မြင်စေနိုင်မှာမဟုတ်ပါဘူးဒါကိုမှတ်သားထားပြီးရှင်ယောဟန်ခရစ်ယာန်ခန်းကြီး73ကိုကြည့်ကြရအောင်ရှင်ယောဟန်ခရစ်ယာန်ခန်းကြီး73အခန်းငယ်34တင်တို့သည်အချင်းချင်းတယောက်ကိုတယောက်ချစ်ကြလော့ငါသည်တင်တို့ကိုချစ်သည့်နည်းတူအချင်းချင်းချစ်ကြလော့ဟုပြည့်ညတ်တစ်ကိုငါပေး၏တင်တို့သည်အချင်းချင်းချစ်ကြလျင်လူပေါင်းတို့သည်ထိုမေတ္တာကိုထောက်၍တင်တို့သည်ငါ၏တပည့်ဖြစ်သည်ကိုသိရကြလိမ့်မည်ဟုမိန့်တော်မူ၏တမန်ကျမ်းစာ66ဦးထဲမှာဖျားသခင်ဟာချစ်ချင်းမေတ္တာကအရေးကြီးဆုံးဖြစ်တယ်လို့ဖော်ပြခဲ့ပါတယ်ဖျားသခင်ဟာကျွန်တော်တို့ရဲ့အပြည့်ကြောင့်လောကကိုကြွလာပြီးလက်ဝါးကတိုင်မှာအသေးခံခဲ့ပြီးလောကရဲ့အပြည့်အလုံးကိုတည်ဆောင်သွားခဲ့ပါတယ်ဒီအရာအလုံးကိုချစ်ချင်းမေတ္တာလို့ပြောနိုင်ပါတယ်ဖျားသခင်နောက်တော်ကိုလက်လျှောက်တဲ့ဇီးုံရဲ့လူမျိုးတွေအားလုံးဟာဖျားသခင်နဲ့စင်တူတင်းကြပါတယ်အချင်းချင်းမစင်စားပေးပဲဘယ်လိုစည်းလုံးရမလဲဆိုတာကိုမသိဘူးဆိုရင်ဖျားသခင်ခွင့်ပြုပေးတော်မူခဲ့တဲ့ပြည့်ညတ်တဲ့တနည်းအားဖြင့်ဗြိဉ္ဉ်တစ်ကိုမအောင်မြင်နိုင်ပါဘူးကိုရီးယားနိုင်ငံနဲ့အမေရိကန်နိုင်ငံဟာကွာဝေးကြပါတယ်ကိုရီးယားနိုင်ငံဟာအရှေ့ဘက်မြေကြီးစွန်းမှာရှိပြီးတော့အမေရိကန်နိုင်ငံကတော့အနောက်ဘက်အကျဆုံးနိုင်ငံဖြစ်ပါတယ်တင်တို့ဟာကိုရီးယားကနေထွက်ခွာပြီးအမေရိကကိုသွားမယ်ဆိုရင်အစပိုင်းမှာတော့ကွာခြားမှုကိုမသိနိုင်ပါဘူးဒါပေမဲ့အဲ့ဒီမှာနှစ်စဉ်ဘဝကိုစတင်မြင့်ဆိုတာနဲ့ဒီမှာအခြေအနေအရရက်မှာကွာခြားနေတယ်လူတွေရဲ့တွေးခေါ်စဉ်းစားပုံကတော့အရန်ကိုကွာခြားနေတာပဲဆိုပြီးတော့တင်တို့ရဲ့အရင်ကရှိခဲ့တဲ့ခံယူချက်ဟာပြောင်းလဲသွားမှာဖြစ်ပါတယ်ကိုရီးယားစာအုပ်တွေမှာအဓိကအချက်ကဘယ်မှာပေါ်လာပါသလဲများသောအားဖြင့်နောက်ဆုံးပိုင်းမှာပဲဖြစ်ပါတယ်ကိုရီးယားဘာသာစကားမှဆိုရင်ကျွန်တော်တို့ဟာစာကြောင်းရဲ့အဆုံးကိုစောင့်ပြီးနားထောင်ရပါမယ်ဒါပေမဲ့အင်္ဂလိပ်ဘာသာစကားမှဆိုရင်စာကြောင်းရဲ့အစမှကတည်းကအဓိကအချက်ကိုသိနိုင်တဲ့အတွက်အစပိုင်းမှာအာယုံစိုက်နားထောင်ဖို့ပဲလိုအပ်ပါတယ်အရေးကြီးတဲ့အပိုင်းကစာကြောင်းရဲ့အစပိုင်းမှာလာပါတယ်ကိုရီးယားဘာသာစကားမှဆိုရင်တော့အရေးကြီးတဲ့အပိုင်းကအဆုံးပိုင်းမှာလာပါတယ်ဒီရုပ်ရှင်တဲ့ဥပမာအပြင်ကျွန်တော်တို့ရဲ့ဘဝမှာတခြားကွဲပြားခြားနားမှုတွေအများကြီးရှိပါတယ်မတူညီမှုတွေအများကြီးရှိနေပါတယ်ကျွန်တော်ဥပမာနည်းနည်းလောက်ကိုပဲဝေမျှခဲ့ပေမဲ့တကယ်တမ်းတော့မတူညီမှုတွေအများကြီးရှိပါတယ်
ကျွန်တော်တို့ရဲ့ကိုယ်ပိုင်ယဉ်ကျေးမှုကြီးပြင်းလာတဲ့ဓလေ့ထုံးစံနဲ့ပတ်ဝန်းကျင်တွေအားလုံးကွဲပြားခြားနားတဲ့အတွက်ကျွန်တော်တို့ဟာတူညီတဲ့အရာတစ်ခုတည်းကိုပဲကြီးတဲ့အခါမှာတော့ကျွန်တော်တို့ရဲ့အမြင်တွေကကွဲပြားခြားနားကြပါတယ်ကျွန်တော်ကတစ်ခုခုကိုအရန်အရေးကြီးတယ်လို့သတ်မှတ်နိုင်ပေမဲ့တခြားတစ်ယောက်ကတော့ရိုးရိုးကိစ္စပဲလို့သတ်မှတ်နိုင်ပါတယ်ကျွန်တော်တို့ကအရေးကြီးတယ်လို့သတ်မှတ်တဲ့အရာကမတူညီတဲ့အတွက်ကျွန်တော်တို့ရဲ့ရှုမြင်ပုံတွေကလည်းမတူညီကြတော့ပါဘူးအရောက်စီတိုင်းဟာမတူညီတဲ့အရာတွေကိုညွှန်ပြပြီးတော့ဒါကတော့ပိုအရေးကြီးတယ်ဟိုဟာကတော့ပိုအရေးကြီးတယ်ဆိုပြီးတော့ပြောကြမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာအချင်းချင်းအလျှော့ပေးကြပြီးတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်အမြင်တွေနဲ့ခံယူချက်တွေကိုချိန်ညှိပေးကြဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာတယောက်ကိုတယောက်အလျှော့ပေးကြတဲ့အခါအသင်းတော်ဟာဂရုဏာတော်ကြွယ်ဝစွာလက်ပတ်နိုင်ပါတယ်အဲ့ဒီလိုမှမဟုတ်ရင်ကျွန်တော်တို့ဟာအေဝံဂေလိအမှုတော်ကိုဘယ်တော့အခါမှပြည့်မြောက်စေနိုင်မှာမဟုတ်ပါဘူးဒါကြောင့်တမန်ကျမ်းစာကချစ်ချင်းမေတ္တာအကြောင်းကိုကျင့်ဖန်များစွာဖော်ပြထားတာပဲဖြစ်ပါတယ်ဖျားသခင်ကတင်တို့သည်အချင်းချင်းတယောက်ကိုတယောက်ချစ်ကြလော့ငါသည်တင်တို့ကိုချစ်သည်နည်းတူအချင်းချင်းချစ်ကြလော့ဟုပညတ်တစ်ကိုငါပေး၏ဆိုပြီးတော့ပညတ်ဖြစ်တဲ့တောင်ပေးတော်မူခဲ့ပါတယ်ယေရှုခရစ်တော်ဟာကျွန်တော်တို့ကိုအယံချစ်တော်မူတဲ့အတွက်ကျွန်တော်တို့အပြစ်သားဖြစ်နေတုန်းအချိန်မှာလက်ဝါးကတိုင်ပေါ်မှာတောင်အသေးခံပေးခဲ့ပါတယ်ကျွန်တော်တို့ကဖြောင့်မတ်ကောင်းမွန်တဲ့သူတွေဖြစ်လို့ယေရှုခရစ်တော်ကကျွန်တော်တို့အတွက်ကိုကိုပေးဆက်ခဲ့တယ်ဆိုရင်ကျွန်တော်တို့ဟာဒီလောကမှာအဲ့ဒီလိုတူညီတဲ့ပေးဆက်မှုမျိုးကိုထပ်ပြီးတော့တွေ့ရနိုင်ချေရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဟာအယံအပြစ်ကြီးတဲ့အပြစ်သားတွေဖြစ်နေတဲ့အချိန်မှာဖျားသခင်ဟာကျွန်တော်တို့ကိုကယ်တင်ဖို့ဒီမြေကြီးထီကြွလာခဲ့ပါတယ်ဖျားသခင်ရဲ့ဒီကြီးမြတ်တဲ့ချစ်ချင်းကိုစဉ်းစားတဲ့အခါဇီးုံမိသားစုဝင်တွေအားလုံးဟာတလုံးတဝတဲ့အဖြစ်ညီညီညွတ်ညွတ်နဲ့စီလုံးနိုင်ကြမှာဖြစ်ပါတယ်အရှိတိုင်းနဲ့အနောက်တိုင်းဟာအမြင်နဲ့အတွေးခေါ်ပိုင်းဆိုင်ရာမှာကွာခြားမှုတွေအများကြီးရှိပါတယ်ကျွန်တော်ကဒီအချက်ကိုအရေးကြီးတဲ့အရာလို့ထင်ပေမဲ့သူတို့ကတော့မထင်ကြပါဘူးသူတို့ကတခြားတစ်ခုကိုပို့ပြီးအရေးကြီးတယ်လို့ထင်ကြပါတယ်ဖျားသခင်ဟာကဘာတဝန်းကကွဲပြားတဲ့ယဉ်ကျေးမှုရှိတဲ့မတူညီတဲ့နိုင်ငံတွေမှာနေထိုင်ကြတဲ့မိသားစုဝင်တွေတလုံးတဝတဲ့ဖြစ်လာနိုင်ဖို့အတွက်ချစ်ချင်းဆိုတဲ့ပြည့်ညတ်ကိုခွင့်ပြုတော်မူခဲ့ပါတယ်ယောမဩဝါဒစာအခန်းကြီး7နဲ့အခန်းငယ်9ကိုကြည့်ပြီးညီကိုချစ်ချင်းမေတ္တာအကြောင်းကိုသင်ယူကြရအောင်မေတ္တာစိတ်သည်လျှို့ဝှက်ခြင်းနှင့်ကင်းစေလော့ဆိုညစ်သောအမှုကိုစောစောယုံရှာကြလော့ကောင်းမွန်သောအမှု၌မိဝဲစည်းကပ်ကြလော့ညီကိုချစ်ချင်းအရာမှာပဂရိပေါက်ဖော်ကဲ့သို့တယောက်ကိုတယောက်ဆုံးမကြလော့နောက်ကိုဘာလို့သိမှာတလဲချီးမွမ်းခြင်းအရာမှာသူတို့ဘာကိုကိုတက်ချီးမြှောက်ကြလော့အခန်းငယ်7အားထုတ်ခြင်းအရာမှာပြင်းချင်းမရှိဘဲလျက်စိတ်တန်းသဖြင့်သခင်ဖျား၏အလိုတော်သို့လိုက်၍အားထုတ်ကြလော့မျော်လင့်လျက်ဝမ်းမြောက်ကြလော့ဆင်းရဲဒုက္ခရောက်သောအခါတီးခန့်ကြလော့ဆုတောင်းပတ္ထနာပြုခြင်းအမှုကိုအမြဲပြုကြလော့တတ်ရှင်းသူတို့သည်ဆင်းရဲသောအခါဝင်းငှပေးကမ်းကြလော့အာဂန္တုတို့အားဧည့်သည်ဝတ်ကိုစ조사၍ပြုကြလော့ဒီအမိန့်တော်ဟာလည်းရှင်ဝခရစ်ခိုင်း73ထဲမှာတွေ့ရတယ်လို့မျိုးဖျားသခင်ပေးတော်မူတဲ့ပြည့်ညတ်ပဲဖြစ်ပါတယ်ကျွန်တော်တို့ဟာပြည့်ညတ်ဆိုတာဥပုပ်နေ့နဲ့ပတ်သက်ခါကိုစောလျှောက်တာဖြစ်တယ်လို့ထင်ကောင်းထင်နိုင်ပါတယ်ဒါပေမဲ့တမန်ကျမ်းစာထဲကဖျားသခင်ရဲ့နှုတ်ကပတ်တော်တွေအားလုံးဟာဖျားသခင်ရဲ့ပြည့်ညတ်တွေပဲဖြစ်ပါတယ်ယောမဩဝါဒစာအခန်းကြီး73အခန်းငယ်8မှာညီကိုချစ်ချင်းမေတ္တာအကြောင်းကိုဒီလိုပြောထားပါတယ်အချင်းချင်းချစ်ချင်းမေတ္တာမှာတပါအဘယ်အကျွေးမျှမတင်စေနှင့်သူတစ်ပါးကိုချစ်တော်သူသည်ဘာနဲ့ပြည့်စုံပါသလဲအကျင့်တရားနဲ့ပြည့်စုံပြီကျွန်တော်တို့အချင်းချင်းမှန်မှန်ကန်ကန်နားလည်ပြီးညီကိုချစ်ချင်းမေတ္တာကိုနားလည်တဲ့ကမ္ဘာလောကမှာရန်သူဆိုတာရှိမှာမဟုတ်ပါဘူးအခန်းငယ်9အကြောင်းမူကားသူ့မယားကိုမပြစ်မှားနှင့်လူအသက်ကိုမတတ်နှင့်သူ့ဥစ္စာကိုမခုတ်နှင့်မမှန်သောတတ်တွေကိုမခံနှင့်သူ့ဥစ္စာကိုတတ်မှတ်လွတ်ချင်သောစိတ်မရှိစေနှင့်ဟုသောပြည့်ညတ်မှအစ၍အခြားသောပြည့်ညတ်ရှိသမျှတို့သည်ကိုနှင့်ဆက်တိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောပြည့်ညတ်တစ်ခု၌အပါအဝင်ဖြစ်ကြ၏ချစ်ချင်းမေတ္တာရှိတဲ့သူအတွက်တော့လူအသက်ကိုတတ်ဖို့ခိုးဖို့တတ်မှတ်လွတ်ချင်တဲ့စိတ်ရှိဖို့ကိုယ့်အကျိုးအတွက်သူတစ်ပါးကိုထိခိုက်စေဖို့ဆိုတာဟာမဖြစ်နိုင်ပါဘူးချစ်ချင်းမေတ္တာမှာဖျားသခင်ရဲ့ပြည့်ညတ်တော်တွေအားလုံးပါဝင်ပါတယ်အခန်းငယ်30ကိုကြည့်ကြရအောင်ချစ်ချင်းမေတ္တာရှိသောသူသည်ကိုယ်နှင့်ဆက်ဆိုင်သောသူ၏အကျိုးကိုမဖျက်ဆီးတတ်ထို့ကြောင့်ချစ်ချင်းမေတ္တာသည်ဘာဖြစ်ပါသလဲလူသားတွေစီဖျားသခင်ပေးထားတဲ့ပြည့်ညတ်ကိုပြည့်စုံစေဖို့အတွက်အလိုအဆုံးအရာကတော့ချစ်ချင်းမေတ္တာပဲဖြစ်ပါတယ်ချစ်ချင်းမေတ္တာအများကြီးရှိတဲ့အသင်းတော်ဟာဧဝံဂေလိအမှုတော်ကိုအခက်အခဲမရှိ
ပြင်းမြောက်အောင်မြင်နိုင်မှာပဲဖြစ်ပါတယ်ဖျားသခင်ကအမြဲတမ်းအဲ့ဒီအသင်းတော်နဲ့အတူရှိတဲ့အတွက်နှွေးထွေးမှုနဲ့ပြည့်နေပါတယ်မိသားစုဝင်တွေဟာအချင်းချင်းဘယ်လိုပေးဆက်ရမလဲဆိုတာကိုသိပြီးတော့ပေးဆက်မြုံနှံထားကြပါတယ်သူတို့ဟာတက်တောင့်တက်တာမဖြစ်တဲ့အချင်းတွေမှာတော့ဆက်ရှိတီးခံကြပါတယ်ဒါပေမဲ့ချစ်ချင်းမေတ္တာမရှိတဲ့နေရာမှာတော့လူတွေဟာသူတို့ရဲ့ကိုယ်ပိုင်အစင်မပြေမှုတွေဒုက္ခတွေနဲ့အခက်အခဲတွေအကြောင်းကိုပြောကြပါတယ်ဒီလိုနေရာမျိုးမှာသူတို့ဟာတခြားသူလည်းဘယ်လိုခက်ခဲတဲ့အချိန်ကိုရင်ဆိုင်နေရမလဲသူ့အတွက်ဘယ်လောက်နာကျင်စရာကိစ္စတွေရှိနေမလဲဆိုပြီးမစင်စားပေးကြပါဘူးဒါကြောင့်ဖျားသခင်ဟာဒီနေ့မှာဇီးုံသားသမီးတွေအားလုံးကိုတမန်ကျမ်းစာအဖြစ်မိန့်တော်မူထားတာဖြစ်ပါတယ်ချစ်ချင်းမေတ္တာသည်ကိုနှင့်ဆက်ဆိုင်သောသူ၏အကျိုးကိုမဖျက်ဆီးတတ်ချစ်ချင်းမေတ္တာသည်ကိုနှင့်ဆက်ဆိုင်သောသူကိုဘယ်သောအခါမျှမပြစ်မှားတတ်ထို့ကြောင့်ချစ်ချင်းမေတ္တာသည်အကျင့်တရားပြည့်စုံရာဖြစ်သည်ဒီနေ့မှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဝိညာဏမိသားစုဝင်တွေနဲ့အတူရှိနေကြပါတယ်။တင်တို့ရဲ့ရုပ်ပိုင်းဆိုင်ရာမိသားစုဝင်တွေနဲ့နောက်တွေ့တဲ့အခါကျေးဇူးပြု၍သူတို့နဲ့အတူချစ်ချင်းမေတ္တာကိုအများကြီးဝေမျှကြပါ။အထူးသဖြင့်အသင်းတော်မှာတော့ဇီးုံမိသားစုဝင်တွေအားလုံးဟာအချင်းချင်းတကယ်ကိုချစ်ကြရမှာဖြစ်ပြီးတော့ဒီတင်ကြားမှုတွေကိုလက်တွေ့လှုပ်ဆောင်ကြရမှာဖြစ်ပါတယ်။ကိုရင်းသူဩဝါဒစာပထမဆောင်ခန်းကြီး73ခန်းငယ်1ကိုကြည့်ကြရအောင်။ငါသည်လူဘာသာစကားကို၎င်းကောင်းကင်တမန်ဘာသာစကားကို၎င်းပြောနိုင်တော်လေဘာမရှိရင်လေမေတ္တာမရှိလျင်အတာမြည်သောတဘိုးခရာကဲ့သို့၎င်းဒီတန်ကိုသာပိတ်တတ်သောလင်ဝင်ကဲ့သို့၎င်းဖြစ်၏အတာတော့ထွက်ပေမဲ့အတိပ္ပယ်မဲ့နေမှာဖြစ်ပါတယ်တမန်ကျမ်းစာကငါသည်လူဘာသာစကားကို၎င်းကောင်းကင်တမန်ဘာသာစကားကို၎င်းပြောနိုင်တော်လဲမေတ္တာမရှိလျင်အတာမြည်သောတဘိုးခရာကဲ့သို့၎င်းဒီတန်ကိုသာပိတ်တတ်သောလင်ဝင်ကဲ့သို့၎င်းဖြစ်၏ဆိုပြီးမိန့်ကြားထားပါတယ်ကျွန်တော်တို့ရဲ့စကားတွေမှာချစ်ချင်းမေတ္တာမရှိရင်အားလုံးဟာအချင်းကြီးပဲဖြစ်ပါတယ်အခန်းငယ်နှစ်ပရောဖက်ညံကိုငါရ၍နှစ်သောအရာရှိသမျှတို့နှင့်တိပ္ပံအတက်အမျိုးမျိုးကိုတတ်တော်၎င်းတောင်များကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးမျိုးနှင့်ပြည့်စုံတော်၎င်းဘာမရှိရင်လဲမေတ္တာမရှိလျင်အချင်းကြီးတတ်ဖြစ်၏သူတို့ဘာကိုငါကြွေးမွေး၍ဥစ္စာရှိသမျှကိုစွန့်ကြဲသည့်တာမကကိုခန္ဓာကိုမရှိစေခြင်းကအပ်တော်လဲထပ်ပြီးတော့ဘာမရှိရင်လဲမေတ္တာမရှိရင်ငါ၌အကျိုးမရှိမေတ္တာသည်စိတ်ရှည်တတ်၏ကျေးဇူးပြုတတ်၏မေတ္တာသည်ဂုဏ်ပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျောက်ပတ်စွာမကျင့်တတ်ကိုအကျိုးကိုမရှာတတ်ဒေါသအမျက်မထွက်တတ်အပြစ်ရှိသူဟုမထင်တတ်မတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတတ်တမာတရား၌ဝမ်းမြောက်တတ်၏ခတ်သိမ်းသောအရာကိုဖုံးတတ်၏ခတ်သိမ်းသောအရာကိုယုံတတ်၏ခတ်သိမ်းသောအရာကိုမျှော်လင့်တတ်၏ခတ်သိမ်းသောအရာကိုသိခံတတ်၏ကောင်းကင်လူမျိုးတွေချစ်ချင်းမေတ္တာကိုလက်တွေ့ကျင့်နိုင်ဖို့အတွက်ဖျားသခင်ဟာဒီကောင်းမြတ်ခြင်းတွေအားလုံးကိုစည်ရင်ပြုစုထားတာဖြစ်ပါတယ်ဒီသင်ကြားမှုတွေအားလုံးမှာအချင်းချင်းချစ်ပြီးညီညွတ်စွာပေါင်းဖော်ပါဆိုတဲ့ဖျားသခင်ရဲ့အလိုတော်ပါဝင်နေပါတယ်ဂလာတိဩဝါဒစာခန်းကြီး9အခန်းငယ်73ကိုကြည့်ကြရအောင်ညီကိုတို့တင်တို့သည်လွှတ်ချင်းအခွင့်ကိုရသောသူဖြစ်ကြ၏သို့တော်လည်းဇာတိပဂတိအားအခွင့်ကိုပေး၍ထိုလွှတ်ချင်းကိုမတုံးကြနှင့်အချင်းချင်းချစ်၍အမှုချင်းကိုဆောင်ရွက်ကြလော့ဖျားသခင်တင်ပေးတဲ့ချစ်ချင်းမြတ်တာဟာသူတို့ဘာကိုအိုးဆိုးဖို့မဟုတ်ပဲမိမိကိုယ်ကိုနှိမ့်ချဖို့ဖြစ်ပါတယ်အချင်းချင်းချစ်၍အမှုချင်းကိုဆောင်ရွက်ကြလော့အကြောင်းမူကားကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟူသောပညတ်တစ်ပါးကိုကျင့်လျင်ပညတ်တရားရှိသမျှကိုအကျွမ်းမဲ့ကျင့်ရရောက်၏သို့မဟုတ်အချင်းချင်းကြိုက်စားလျင်အချင်းချင်းဖြတ်စည်းမည်ဟုဆိုရင်၍သတိရှိကြလော့ဒီမှာပြောနေတဲ့နှုတ်ကပတ်အားလုံးဟာကျွန်တော်တို့အချင်းချင်းချစ်ကြဖို့ပြောနေတာပဲမဟုတ်ပါလားအေဖက်ဩဝါဒစာအခန်းကြီး9အခန်းငယ်1ကိုကြည့်ကြရအောင်ထို့သောတင်တို့သည်ဖျားသခင်၏ချစ်သားဖြစ်ကြသည်နှင့်အညီဖျားသခင်ကျင့်တော်မူသည့်နည်းတူကျင့်ကြလော့ခရစ်တော်သည်ငါတို့ကိုချစ်တော်မူသောအားဖြင့်ငါတို့အတွက်စွန့်တော်မူသည့်နည်းတူတင်တို့သည်မေတ္တာတရား၌ကျင့်လေကြလော့ဖျားသခင်ဟာကျွန်တော်တို့ကိုဘယ်လိုချစ်တော်မူခဲ့ပါသလဲကျွန်တော်တို့ဟာကောင်းကင်မှာကျွလွန်ခဲ့တဲ့ကြီးမားတဲ့အပြစ်ကြောင့်ဒီမြေကြီးကိုပြစ်ချခံရပြီးတေဆုံးဖို့တတ်မှတ်ခံခဲ့ကြရပါတယ်ဖျားသခင်ဟာဒီလိုအပြစ်သားတွေကိုတနာတော်မူပြီးဒီမြေကြီးကိုကြွလာခဲ့ပြီးတော့ကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုထမ်းဆောင်ဖို့အတွက်လက်ဝါးကတိုင်မှာအသေးခံဖို့ကိုတော့မတော်ဆိုင်ခဲ့ပါဘူးဖျားသခင်ဟာကျွန်တော်တို့ရဲ့အပြစ်တွေကိုထမ်းဆောင်ရင်းနဲ့သူ့ရဲ့အသက်တာကိုကိုဆုံးခဲ့တယ်မဟုတ်ပါလားခရစ်တော်သည်ငါတို့ကိုချစ်တော်မူသောအပြင်ဖျားသခင်ရှိတော်၌မွေးကြိုင်သောအနတ်ရှိစေခြင်းက
ကိုဆက်ကပ်၍ရစ်ပူစော်လျက်ငါတို့အတွက်ဆုံးတော်မူသည့်ဤသူတင်တို့သည်မေတ္တာတရား၌ကျင့်လေကြလော့မတရားသောမိထုံ၌မြွေခြင်းအမျိုးမျိုးသောကိလေသာညှဉ်းညူးခြင်းလောဘလူကျခြင်းအမှုတို့ကိုတတ်ရှင်းသူတို့သည်ရှောင်သိသည့်အတိုင်းစကားဖြင့်မြမဆက်ဆံကြနှင့်မတော်မလျော်သောညှဉ်းညူးပြက်ပြဲပြည့်ရသောစကားများကိုလည်းပယ်၍ကျေးဇူးတော်ချီးမွမ်းခြင်းစကားကိုသုံးကြလော့မတရားသောမိထုံ၌မြွေသောသူညှဉ်းညူးစွာပြုသောသူရုပ်တုကိုကိုးကွယ်သောသူဖြစ်သောလောဘလွန်ကျူးသောသူတစ်စုံတစ်ယောက်မျှခရစ်တော်နှင့်ဖျားသခင်၏နိုင်ငံ၌အမွေမခံရသည်ကိုတင်တို့သိကြ၏ပြတ်ပေါ်သောစကားဖြင့်အဘယ်သူမျှတင်တို့ကိုမလက်ဖျားစေနှင့်ထိုအမှုကြောင့်ဖျားသခင်၏အမျက်တော်သည်ညှင်းဆန်တတ်သောသူတို့အပေါ်သို့တင်းရောက်ပေ၏ထို့ကြောင့်သူတို့နှင့်ဆက်ဆံ၍မကျင့်ကြနှင့်အထက်ကာလ၌တင်တို့သည်မောင်မိုက်အတိဖြစ်ကြ၏ယခုမူကားသခင်ဖျား၌အလင်းဖြစ်ကြ၏တို့ဖြစ်၍အလင်းဤသားကဲ့သို့ကျင့်နေကြလော့အလင်းရဲ့သားသမီးတွေဖြစ်တဲ့ကျွန်တော်တို့ဟာချစ်ချင်းထဲမှာတည်နေသင့်ပြီးချစ်ချင်းထဲမှာစီလုံးတင်ကြပါတယ်ဘယ်သူနဲ့စင်တူလို့ဒီအရာတွေအလုံးဖြစ်နိုင်တာပါလေဧဖက်ဩရစာခရင်ငါခန့်ငယ်တိတ်ကတင်တို့သည်ဖျားသခင်၏ချစ်သားဖြစ်ကြသည်နှင့်အညီဖျားသခင်ကျင့်တော်မူသည်နည်းတူကျင့်ကြလော့ဆိုပြီးပြောထားပါတယ်ဖျားသခင်ကျွန်တော်တို့ကိုပုံသက်သေပြတဲ့အတိုင်းအသက်ရှင်ကြပါစို့ကျွန်တော်တို့ကျင့်သားရနေတဲ့အကျင့်တွေတဘာဝဒလိစရိုက်တွေနဲ့လူနေမှုပုံစံတွေဟာဒီလောကမှာကျွန်တော်တို့တည်ယူခဲ့တဲ့အရာတွေကနေဆင်းသက်လာတာဖြစ်ပါတယ်ဒီလိုမျိုးရှင်သန်ရင်းနဲ့ကျွန်တော်တို့ဟာဖျားသခင်ရဲ့တင် जा မှုတွေနဲ့စန့်ကျင်တဲ့နည်းလမ်းတွေကိုတည်ယူလာခဲ့ကြပါတယ်အခုချိန်ကစပြီးတွဲဆုံရတဲ့လောကလူအလုံးအပေါ်တနာကျင်နာပြီးတော့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကိုချစ်မြတ်လို့ကြပါစို့တွေ့တဲ့သူတိုင်းကတင်ဟာဖျားသခင်ရဲ့အသင်းတော်ကိုတက်လို့ချစ်ချင်းမြတ်တာနဲ့ပြည့်ဝပြီးတော့တခြားသူတွေကိုထပ်သွင်းစဉ်းစားတယ်ဆိုပြီးတော့ချီးမွမ်းခံရတဲ့ပါတယ်ဒီလိုဖြစ်လာတဲ့အခါကျွန်တော်တို့ဟာစစ်မှန်တဲ့ဖျားသခင်ရဲ့သားသမီးပိသားတဲ့အပြုတ်မှုနဲ့ယုံကြည်ခြင်းတွေကိုလူမှုအတိုင်းအဝိုင်းမှာပုံသက်သေပြနိုင်မယ်မဟုတ်ပါလားဒီမြေကြီးပေါ်ကအရာအနှဲငယ်ကိုဆိုးရှုံးလိုက်ရလို့ဘာမှမဖြစ်ပေမဲ့ကျွန်တော်တို့ဟာကောင်းကင်ကအသိငယ်ဆုံးအရာကိုတော့ဘယ်တော့မှမဆိုးရှုံးစေကြရပါဘူးဖျားသခင်ရဲ့ပြည့်ညတ်တော်ကိုနာခံတဲ့အနေနဲ့ညီကိုမောင်နှမတွေကိုစိတ်နှလုံးအကျွမ်းမဲ့ချစ်မြတ်နိုးရင်းနဲ့ကောင်းကင်ကောင်းကြီးမင်္ဂလာတွေကိုကြွယ်ဝစွာဆုတောင်းကြပါစို့ကောလသဲဩရစာခန်းကြီး3ခန်းငယ်7ကိုကြည့်ကြရအောင်တင်တို့သည်ဖျားသခင်၏လူစုတော်ဝင်များဖြစ်ကြ၏ကိုတော်သည်တင်တို့ကိုချစ်၍မိမိပိုင်ဆိုင်သူများဖြစ်ရန်ရွေးချယ်တော်မူသဖြင့်ဘိယုနာပြခြင်းတနာကျင်နာခြင်းစိတ်နှိမ့်ချခြင်းနှုညက်တင်မွေးခြင်းစိတ်ရှိခြင်းတို့ကိုဝတ်ဆင်ကြလော့တင်တို့သည်အချင်းချင်းပေါ်တွင်အပြည့်တစရာရှိပါလျင်တိခံလျက်အပြည့်ဖြေလို့ကြလော့သခင်ဖျားသည်တင်တို့အားအပြည့်ဖြေလို့တော်မူတဲ့ကဲ့သို့တင်တို့သည်လည်းအချင်းချင်းအားအပြည့်ဖြေလို့ရကြမည်ဤအရေးသွေးများကိုဘာနဲ့ဖြစ်ဆွဲရမလဲမေတ္တာဖြင့်ဖြစ်ဆွဲလော့တင်ဟာတရရောက်ကိုခွင့်လွှတ်တဲ့အခါဘာကိုမှတိမတ်မထားပဲဒီအရေးသွေးတွေကိုမေတ္တာနဲ့ထပ်ဖြစ်ဆွဲရမှာဖြစ်ပါတယ်မေတ္တာသည်အရာခတ်သိမ်းကိုစုစည်း၍လုံးဝစီလုံးညီညွတ်စေသည်အခန်းငယ်15ကိုစကြည့်ကြရအောင်တင်တို့ကိုလမ်းပြရန်ခရစ်တော်ထံမှရရှိသည့်ညီသက်ချင်းနှင့်အညီတင်တို့ဆုံးဖြတ်ချက်များချမှတ်ကြလော့ထိုညီသက်ချင်းကိုတင်တို့ခံစားနိုင်ကြစေရန်ဖျားသခင်သည်တင်တို့ကိုတခုတည်းသောကိုယ်ခန္ဓာအဖြစ်ခေါ်ယူရွေးကောက်တော်မူခဲ့၏တို့ဖြစ်၍ကျေးဇူးတော်ကိုချီးမွမ်းကြလော့ခရစ်တော်၏ပြည့်စုံကြွယ်ဝသည့်တရားတော်အားတင်တို့၏စိတ်နှလုံးထဲတွင်ကိန်းအောင်စေကြလော့ဉာဏ်ပညာရှိသမျှဖြင့်အချင်းချင်းအားတုံတင်ဆုံးမခြင်းကိုပြုကြလော့စာလံတခြင်းအမျိုးမျိုးသောဓမ္မတခြင်းများကိုဖျားသခင်အားစိတ်နှလုံးထဲတွင်ကျေးဇူးတင်လျက်တည်ဆိုကြလော့တို့ဖြစ်၍တင်တို့သည်ပြောဆိုပြုမှုရာတွင်သခင်ယေရှု၏နာမတော်ကိုထောက်၍ပြောဆိုပြုမှုကြလော့ထိုအရှင်ကိုအမိပြု၍အဖဖျားသခင်၏ကျေးဇူးတော်ကိုချီးမွမ်းကြလော့အခြေအနေကဘယ်လိုပဲဖြစ်နေပါစေသူတစ်ပါးရဲ့အခြေအနေကိုစဉ်းစားပြီးအချင်းချင်းအားပေးပြီးခွင့်လို့ပြီးစီလုံးညီညွတ်ပြီးတော့ကျေးဇူးတော်ကိုချီးမွမ်းကြပါစို့ဖျားသခင်ဟာတမန်ကျမ်းစာထဲကနှုတ်ကပတ်များစွာအားဖြင့်ဒီအရာတွေအားလုံးကိုသင်ကြားပေးထားပါတယ်ဖျားသခင်ရဲ့သားသမီးအားလုံးဟာဒီပြည့်ညတ်တော်တွေအားလုံးကိုအပြည့်အဝနာခံကြရပါမယ်ဒီလိုဘဝမျိုးကိုရှင်သန်တာဟာဝိညာဏကောင်းကင်မိသားစုဆောင်ဖို့ပဲဖြစ်ပါတယ်ဖျားသခင်ရဲ့ပြည့်ညတ်တော်တွေကိုစောင့်ရှောက်နေတော့မှတင်တို့ရင်ဆိုင်ရတဲ့ခက်ခဲတဲ့အခြေအနေတွေနဲ့ဆုံးရှုံးမှုတွေအတွက်တော့တင်တို့ဟာအစပေါင်းထောင်တောင်းချီပြီးဆုချင်းမြင့်ခံကြရမှာဖြစ်ပါတယ်ယောဘရဲ့ကိစ္စကိုဆင်ခြင်ကြည့်ကြရအောင်ဖျားသခင်ရဲ့အလိုတော်ကိုနာခံလက်လျှောက်ရင်းနဲ့ယောဘဟာဘယ်လိုများဂရုဏာရှိစွာနဲ့ရိုးသားဖြူစင်စွာရှင်သန်ခဲ့တာပါလဲ
မာနစာနာဟာယောဘကိုစုံစမ်းတော့ချက်ခဲ့ပေမဲ့သူဟာဒီလိုစုံစမ်းမှုတွေထဲမှာသူ့ရဲ့ယောသားဖြတ်မှတ်ခြင်းကိုအဆုံးထိစောင့်ရှောက်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ဖျားသခင်ဟာသူဆွချုပ်ခဲ့ရတာတွေအားလုံးကိုပြန်ပေးခဲ့ပြီးတော့အရင်ကထက်နှစ်ဆကြီးမားတဲ့ကောင်းကြီးကိုပေးခဲ့ပါတယ်ကျွန်တော်တို့ဟာဒီအရာတွေအားလုံးကိုယောဘဝတ္ထုကနေတည်ယူနိုင်ကြပါတယ်ငါတို့ဒီလိုပဲနေကြမယ်ဆိုရင်ငါတို့ကိုမှတ်မဲတယ်လို့ပြောကြလိမ့်မယ်ကျွန်တော်တို့ဟာဒီလောကမှာနေထိုင်နေတော့မှဒီလိုမျိုးဆက်တန်ချင်းခံရပေမဲ့ဖျားသခင်နဲ့ကောင်းကင်တမန်တွေကတင်တို့ဟာတင်တို့အပြစ်တွေကိုအမှန်တကယ်နှောင့်နှေးကြတယ်လို့ပြောပြီးတော့ကျွန်တော်တို့ကိုနှစ်သိမ့်ပေးမှဖြစ်ပါတယ်ကျွန်တော်တို့ကောင်းကင်သွားတဲ့အခါမှာဖျားသခင်ဟာကျွန်တော်တို့ကိုအကြီးမားဆုံးကောင်းချီးမင်္ဂလာတွေကိုခွင့်ပြုပေးမှဖြစ်ပါတယ်အခုဖျားသခင်မျှော်လင့်တဲ့အဆင့်ထိမရောက်သေးပေမဲ့ကျွန်တော်တို့ပို့ပြီးစူးစမ်းအထောက်သင်းပါတယ်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေနဲ့ပြည့်ညတ်တော်တွေဖြစ်တဲ့အတွက်ကျွန်တော်တို့နှာခံသိကြတယ်မဟုတ်ပါလားကောင်းကင်သားသမီးတွေအနေနဲ့ဒီလောကကိုတတ်ဆင်ပေးနိုင်ဖို့အတွက်ကျွန်တော်တို့အားလုံးလောကရဲ့စားနဲ့အလင်းဖြစ်လာနိုင်ကြဖို့မျှော်လင့်ပါတယ်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီးနေခန်းငယ်၈ကိုကြည့်ကြရအောင်တဖန်တုံပြည့်ညတ်တိကိုသင်တို့အားငါရေးထား၏ထိုသခင်အားဖြင့်၎င်းသင်တို့အားဖြင့်၎င်းအသစ်မှန်ပေ၏အကြောင်းမူကားမောင်မိုက်ပြောင်းလဲ၍မှန်သောအလင်းသည်ထုံးတောက်လျက်ရှိ၏မိမိညီကိုယ်ကိုမုန်းလျက်ပင်ငါသည်အလင်း၌ရှိ၏ဟုဆိုသောသူသည်ယခုတိုင်အောင်မောင်မိုက်၌ရှိသေး၏ညီကိုယ်ကိုမုန်းလျက်နှင့်အမှန်တရားထဲမှာရှိတယ်လို့ပြောတဲ့သူတွေဟာအခုထိမောင်မိုက်မှာရှိနေပါသေးတယ်အခန်းငယ်30မိမိညီကိုယ်ကိုချစ်သောသူသည်အလင်း၌တည်နေ၏ချစ်မြ၍လဲစရာအကြောင်းသည်ထိုသူ၌မရှိမိမိညီကိုယ်ကိုမုန်းသောသူသည်မောင်မိုက်၌ရှိ၏မောင်မိုက်၌လည်းကျင်လည်သွားလာ၏မောင်မိုက်ကြောင့်သူ၏မျက်စိမမြင်နိုင်သဖြင့်အဘယ်အရက်တို့ကိုယ်တိုင်သွားသည်ကိုမသိမိသားစုဝင်တို့တင်တို့ဟာပြည့်ညတ်တိကိုလက်လျှောက်တဲ့အတ္တတာကိုရှင်းတဲ့နေကြတယ်ဆိုရင်အဲ့ဒါဟာအချင်းချင်းချစ်ကြရမယ်ဆိုတဲ့ဗြိဉ္တရားတိကိုလက်လျှောက်တဲ့အတ္တတာပဲဖြစ်ပါတယ်ဒါဟာဖျားသခင်ရဲ့တရားမှုပဲဖြစ်ပါတယ်တခြားသူတွေကစိတ်ဆိုးဒေါသထွက်ကြပေမဲ့သူတို့ကိုချစ်ဖို့မိန့်တော်မူထားပါတယ်ဒီတရားမှုကိုလက်တွေ့ကျင့်ဖို့ဆိုတာဟာဘယ်တော့တောင်ခက်ခဲပါသလဲထာဝရကောင်းကင်နိုင်ငံကိုဥတီရှောင်းလန်းနေကြတဲ့ဇီးအုံမိသားစုဝင်တွေအနေနဲ့ကိုပိုင်လောကကတိုင်တွေကိုထမ်းနေတော့မှအစင်မပြေတဲ့အခြေအနေတွေမှာတော့ကျေးဇူးတင်ခြင်းကိုဆက်ပြီးပေးသင့်ကြပါတယ်တူဦးပေါ်တူဦးလဲထက်သွင်းစဉ်းစားကြရပါမယ်လောကလူတွေဟာကျွန်တော်တို့ရဲ့အသက်ရှင်နေထိုင်ပုံကိုချီးကျူးကြပါတယ်ဖျားသခင်၏အသင်းတော်ရဲ့တင် जा မှုနဲ့အယူဝါဒတွေကလောကတင် जा မှုတွေနဲ့မတူဘူးသူတို့အကြောင်းကိုကောင်းကောင်းမသိပေမဲ့အသင်းဝင်တွေအားလုံးကတောက်ပကြည်လင်ပြီးနုညံ့တင်မွေးကြတယ်သူတို့ရဲ့နုညံ့တင်မွေးမှုကိုသူတို့မျက်နှာပေါ်မှာတွေ့နိုင်ပြီးတော့သူတို့ရဲ့လုပ်ရက်တွေကလည်းဒါကိုတက်သိခံနေတယ်ဒီနေ့ခေတ်မှာကျွန်တော်တို့ရဲ့အိမ်နီးချင်းတွေကဒီစကားမျိုးတွေပြောကြတာကိုမကြာခဏကြားရပါတယ်ဒါဟာဒီနိုင်ငံမှာနေမဟုတ်ပဲနိုင်ငံအားလုံးမှာလည်းဒီလိုပါပဲကျွန်တော်တို့ရဲ့ဖျားသခင်ကြီးအသင်းတော်တည်ထောင်ထားတဲ့ကဘာအနှံ့ဘယ်နေရာမှာမဆိုအဲ့ဒီနေရာဟာထုံးလင်းတောက်ပနေပါတယ်ဖျားသခင်ရဲ့တည်ကြမှုတွေကိုဒီနေ့မှတစ်ကြိမ်မနက်ဖြန်မှ2ကြိမ်နောက်တစ်နေ့မှ3ကြိမ်နည်းနည်းချင်းစီလက်တွေ့ကျင့်ဖို့လိုအပ်ပါတယ်ဇီးုံသားသမီးတွေအားလုံးဟာအလင်းရဲ့သားသမီးတွေအဖြစ်တနေ့ပြီးတနေ့ပြောင်းလဲကြရပါမယ်ဖျားသခင်ဟာကျွန်တော်တို့ကိုအယံချစ်တော်မူတဲ့အတွက်ကောင်းကင်ပလင်ကိုထားရိတ်ခဲ့ပြီးလောကကိုဆင်းကြွလာခဲ့ပါတယ်ကျွန်တော်တို့ကိုစားလက်ဝါးကတိုင်ဆင်းရဲဒုက္ခကိုထမ်းဆောင်ရင်းကျွန်တော်တို့အပြစ်တွေအားလုံးကိုထမ်းဆောင်ပေးခဲ့ပါတယ်ဘုရားသခင်ဟာကျွန်တော်တို့ပေါ်ထားတဲ့သူ့ရဲ့ချစ်ချင်းမြတ်တာကိုဒီလိုနီးလန်းနဲ့လက်တွေ့ပြသခဲ့တဲ့အတွက်ဇီးုံသားသမီးတွေအားလုံးဟာဘုရားသခင်ရဲ့ပုံသတ်တွေအတိုင်းလက်လျှောက်တင်ကြပါတယ်အရင်ကကျွန်တော်ပြောခဲ့ဘူးပါတယ်ကုမ္ပဏီညစာစားပွဲတစ်ခုမှာဒေါသထွက်တတ်တဲ့အထက်လူကြီးကကျွန်တော်တို့ရဲ့ညီအကိုစီကိုအရက်တစ်ခွက်ကမ်းပေးခဲ့ပေမဲ့ညီအကိုကကျွန်တော်အတင်းတော်ကိုသွားပါတယ်ကျွန်တော်အရက်မတော့ပါဘူးခင်ဗျားဆိုပြီးရင်ရင်ကြီးညစ်ပယ်ခဲ့ပါတယ်သူ့ရဲ့ကမ်းလှမ်းမှုကိုလက်မခံတဲ့အတွက်အထက်လူကြီးကကျွန်တော်တို့ရဲ့ညီအကိုကိုရိုက်ခဲ့ပါတယ်ဘယ်တော့တောင်မျက်တမှုမရှိပဲမှားယွင်းလိုက်ပါသလဲညီအကိုကတခုခုအမားလုပ်ခဲ့လို့မဟုတ်ပါဘူးသူဟာအဲ့ဒီနေရာမှာထပ်မနေတော့ပဲအိမ်ပြန်သွားခဲ့ပြီးတော့ငါဒီကုမ္ပဏီမှာအလုပ်ဆက်လုပ်တင်သလားဆိုပြီးစဉ်းစားခဲ့ပါတယ်သူဟာနှုတ်ထွက်ခွင့်ကိုချက်ချင်းရရှိခဲ့ပါတယ်တစ်ဖက်မှာလည်းသူဟာဖျားသခင်ရဲ့တင် जा မှုကိုစဉ်းစားရင်းအထက်ထက်အခါခါတွေးနေခဲ့ပါတယ်ယေရှုခရစ်ဟာလက်ဝါးကတိုင်ဒုက္ခကိုစီရင်ခံခဲ့ရတော့ကဘယ်တော့တောင်မှပုံမတရားပြီးယေရှုခရစ်တော်အတွက်ဘယ်တော့တောင်နာကျင်ခဲ့မလဲဒီလိုဆိုရင်ခရစ်ယာန်ကြောင့်အနေနဲ့တကြိမ်ရိုက်ခံရယုံနဲ့ငါမှဒီလိုစိတ်မျိုးရှိတင်သလား
ဒီလိုစဉ်းစားပြီးရက်နေ့လောက်အိမ်မှာနေရင်းနဲ့သူဟာဆုံးဖြတ်ချက်ချခဲ့ပါတယ်အဲ့ဒီအတော်အတွင်းကုမ္ပဏီကယာရုနေတဲ့သူတယောက်ကိုကြကြတက်တက်ဆက်ဆံခဲ့တဲ့အထက်လူကြီးကိုစစ်ဆေးဖို့အတွက်စီကံထင်သေးရေးကော်မတီအစည်းအဝေးတစ်ခုကျင်းပခဲ့ပြီးတဲ့နောက်မှာတော့အထက်လူကြီးဟာအလုပ်ထုတ်ခွင့်ရတော့မှာဖြစ်ပါတယ်ဒါကိုတွေ့တဲ့အခါကျွန်တော်တို့ရဲ့ညီကိုဟာအလုပ်သွားခဲ့ပြီးတော့သူ့ရဲ့အထက်လူကြီးကိုကယ်တင်တဲ့နေရာမှာဦးဆောင်ခဲ့ပါတယ်ကျွန်တော်ကသူ့ရဲ့ဝန်ထမ်းပါကျွန်တော်ကအထက်လူကြီးရဲ့ကမ်းလှမ်းမှုကိုမနာခံဘဲညှင်းပယ်ခဲ့တာပါဒါကြောင့်မှားခဲ့တဲ့သူကကျွန်တော်ပါအထက်လူကြီးမဟုတ်ပါဘူးကျွန်တော်တို့ရဲ့ညီကိုဟာစီကံထင်သေးရေးကော်မတီအဖွဲ့ဝင်တိုင်းနဲ့တွေ့ဆုံခဲ့ပြီးတော့ကျေးဇူးပြု၍သူ့ကိုအလုပ်မထုတ်လိုက်ပါနဲ့အဲ့ဒါဟာကုမ္ပဏီအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ပါလိမ့်မယ်သူကအရန်ကိုအရေးချင်းရှိတဲ့သူပါလို့ပြောပြီးတော့တောင်းပန်ခဲ့ပါတယ်နောက်ဆုံးတော့စီကံထင်သေးရေးကော်မတီကအထက်လူကြီးကိုခွင့်လွှတ်ပေးခဲ့ပြီးတော့အလုပ်ဆက်လုပ်ခွင့်ပြုခဲ့ပါတယ်အထက်လူကြီးဟာဒီလိုစဉ်းစားခဲ့ပါတယ်ဒီလိုလူမျိုးလောကမှာတကယ်ရှိသလားငါသူ့ကိုရိုက်ခဲ့လို့ဒေါသထွက်ပြီးတော့တိုင်တန်းတာကသူ့အတွက်သဘာဝကျတယ်အဲ့ဒီစားသူကငါအလုပ်ထုတ်မခံရဖို့အတွက်အစွမ်းကုန်စူးစမ်းခဲ့တယ်ငါသာသူ့နေရာမှာဆိုရင်အဲ့ဒီလိုလုပ်နိုင်ပါမလားသူဟာသူ့ရဲ့ဝန်ထမ်းကဒီလိုကိစ္စမျိုးကိုဘယ်လိုများလုပ်နိုင်ရတာလဲဆိုတာကိုနားလည်ဖို့စူးစမ်းခဲ့ပါတယ်နောက်ဆုံးမှာတော့ဝန်ထမ်းကဖျားသခင်ရဲ့တင် जा မှုတွေကိုလက်လျှောက်ခဲလို့ဆိုတာကိုသူသိမြင်ခဲ့ပါတယ်အထက်လူကြီးဟာအရင်တုန်းကအသင်းတော်ကိုမသွားခဲ့ပေမဲ့နောက်ဆုံးမှာတော့သူ့ရဲ့ဝန်ထမ်းရဲ့ကျေးဇူးကြောင့်ဖျားသခင်ကိုသိလာခဲ့ရပါတယ်သူဟာနောက်ပိုင်းမှာဖျားသခင်ကိုဘယ်လိုစတင်ယုံကြည်ခဲ့တယ်လဲဆိုတာကိုဝန်ခံခဲ့ပါတယ်ဒီနေ့ခေတ်မှာအသင်းတော်မှာပဲဖြစ်ဖြစ်လူမှုပတ်ဝန်းကျင်မှာပဲဖြစ်ဖြစ်နည်းနည်းလောက်မတရားတဲ့အခြေအနေကိုရင်ဆိုင်ရတဲ့အခါတိမခံနိုင်ကြတဲ့သူတွေအများကြီးရှိပါတယ်ယေရှုခရစ်တော်ဟာဘယ်လောက်တောင်ဆိုးဝါးပြီးမတရားစွာဆက်ဆံခံခဲ့ရပါသလဲအပြစ်သားတွေဖြစ်တဲ့ကျွန်တော်တို့ဟာလက်ဝါးကတိုင်မှာစီရင်ခံရဖို့ထိုက်တန်ပေမဲ့အပြစ်မရှိတဲ့ယေရှုခရစ်တော်ဟာကျွန်တော်တို့ကိုစားလက်ဝါးကတိုင်ကိုထမ်းခဲ့ပြီးတော့လူသားအလုံးရဲ့ကဲ့ရဲ့လောက်ပြောင်းခြင်းနဲ့မထီမဲ့မြင်ပြုခြင်းအလုံးကိုတိခန့်တော်မူခဲ့ပါတယ်သူတို့ဟာသတွေးနဲ့ထွေးတာတွေလက်သီးနဲ့ထိုးတာတွေနဲ့ပါရိုက်တာတွေကိုတောင်လှုပ်ခတ်ကြပါတယ်သူဟာစော်ကားပြောဆိုသမျှကိုနားထောင်ရင်းနဲ့လက်ဝါးကတိုင်ဒုက္ခကိုရင်ဆိုင်ခဲ့ရပါတယ်ဒါဟာငါရဲ့လက်ရှိဆင်းရဲဒုက္ခထက်ဘယ်လောက်များပိုပြီးနာကျင်လိုက်မလဲဖျားသခင်ကိုစဉ်းစားရင်းနဲ့သူဟာအတိတရားရလာခဲ့ပါတယ်ပထမတော့ညီကိုဟာသူ့အထက်လူကြီးရဲ့အစင်မပြေတဲ့အပြုတ်မှုကိုပဲစဉ်းစားခဲ့ပြီးတော့တိမခံနိုင်စရာကိစ္စအဖြစ်သတ်မှတ်ခဲ့ပါတယ်ဒါပေမဲ့သူဟာယေရှုခရစ်တော်ကိုစဉ်းစားခဲ့တဲ့အခါမှာတော့ရိုက်ခံရတာကဘာမှမဟုတ်ဘူးယေရှုခရစ်တော်ဟာအပြစ်မရှိဘဲနဲ့ပိုပြီးဆိုးဝါးတဲ့ဒုက္ခဝေဒနာကိုရင်ဆိုင်ခဲ့တယ်မဟုတ်လားဆိုပြီးတော့သူ့ကိုယ်သူပြန်ပြောခဲ့ပါတယ်အထက်လူကြီးကဘယ်လိုပါလဲနောက်မရခဲ့ဘူးလားသူဘယ်လောက်တောင်မှမတရားပြုတ်မှုခဲ့တယ်ဆိုတာကိုသေသေးချာချာသိမြင်ခဲ့ပါတယ်သူ့ဝန်ထမ်းရဲ့ဇွဲရှိမှုတိခတ်မှုနဲ့ချစ်ချင်းမြတ်တာကြောင့်သူသွားတဲ့အသင်းတော်ကတရားဖို့ထက်တန်တဲ့အသင်းတော်ပဲဆိုပြီးတော့စဉ်းစားခဲ့တာဖြစ်ပါတယ်ဒါဟာအတိတ်တလုံးဘယ်လိုသိလာခဲ့တယ်လဲဆိုတာပဲဖြစ်ပါတယ်ဒီနေ့ခေတ်မှာခရစ်တော်ရဲ့ချစ်ချင်းမြတ်တာကိုမသိမြင်တဲ့ဝိညာဉ်တွေအများကြီးရှိနေပါသေးတယ်ကျွန်တော်တို့ဟာအသင်းတော်မှာတွေမကပဲအပြင်လောကမှာပါပတ်ဝန်းကျင်လူတွေနဲ့အတူညီကိုချစ်ချင်းမြတ်တာစီလုံးညီညွတ်ခြင်းနဲ့ဖျားသခင်ရဲ့တတ်ရှိတဲ့ချစ်ချင်းမြတ်တာကိုလက်တွေ့ကျကျရမှာဖြစ်ပါတယ်ဖျားသခင်ဟာကျွန်တော်တို့ကိုလူသားအလုံးနဲ့ချစ်ချင်းမြတ်တာမျှဝေနိုင်တဲ့အထူးအခွင့်အရေးကိုပေးထားခဲ့ပါတယ်ကျွန်တော်တို့ဟာအဲ့ဒီချစ်ချင်းမြတ်တာကိုကျွယ်ဝစွာရရှိထားတဲ့အတွက်ဒါကိုသူတို့နဲ့အတူဝေမျှသိကြတယ်မဟုတ်ပါလားကျွန်တော်တို့ဟာအသင်းတော်မှာဖြစ်စေအိမ်မှာဖြစ်စေဘယ်လိုအခြေအနေမှာပဲရှိနေပါစေခရစ်တော်ရဲ့ချစ်ချင်းမြတ်တာကိုကဘာအနံ့ကလူတွေအားလုံးနဲ့အတူမျှဝေကြရမှာဖြစ်ပါတယ်သင်တို့အားလုံးဖျားသခင်ရဲ့နှုတ်ညက်တင်မွေးတဲ့သားနဲ့သမီးတွေဖြစ်ကြဖို့မျှော်လင့်ရင်ဒီနေ့တရားဒေသနာကိုနှိကုံးချုပ်ချင်ပါတယ်ကျေးဇူးတင်ပါတယ်